ตีขัดได้ไอ้ตะหลุมะมาต้อกะดิไส้ตะหลุมม้วนจะบีญะมาย้อกะถะนี่บีเมกุดวนลุลุกิริตาอปูรีเนบอหาญะนี่บีนอกหน้าดิเล่นแหงแกญะนี่บีตึกขั้นซายะดွန်းลุอเต้จีบวะนี่บีเมตีละหมาปากว่าดีเย็นและวนละจีบาลามีบาอไตไวกอนทรัคตรีกะปะมาณาจีจีซีกว่าฉะช่วยไอ้ซัมปုံเนี่ยแทกกะเพียงนี้ชิดแต่ตะบีกะญะตะบาสู่งาบัวกะมะดูยะมะตันยากุมะมั้นลุเป็ดตันนี่จะบีรออถีนามาจောက်เตเมียนน่ะเลยญูนั้นซัวงาลุลุเตี่ยวเนี่ยป้องพะละ
ာသွေးသားနဲ့ရေလောင်းပေါင်းတင်စင်မြန်းခွင့်များလဲပဲကျင်းတဲ့တူပါချစ်စုတော့ဘွားနဲ့ရှင်ကြည့်ရင်တကယ်တမ်းတော့သေးသေးလေးမတူညီတဲ့မြေပြန်တဲ့ကြောင်းလို့စုံမှတ်တယ်မရှိပါငါတို့တစ်ပြေးပြေးဝေးဘာလို့သွေးဆွေးနေမလဲရာရာကူမေးလဲပါကလေးလေးရေငါတစ်ပြေးပြေးတွေးရွေကြိုးစားနေတဲ့ဂီတအောင်မြင်မှုလေးအောင်ကလည်းပေးပေးသေးချီရောသွားပြီမုံရက်တာဒါမသိညနေချင်းဆိုင်လမ်းမှာတွေ့ရင်မင်းပကဟန်ဆောင်ပြုံးရက်တာသိတဲ့သို့တော်လဲနှလုံးသားကနှိုးစော်တဲ့နောက်အုံတော့ကလိုက်ပြီးချိုးမြော့ကဲကိုပြေးသလောက်ပြန်မြနိုင်တဲ့ချစ်ကိုမျောလင်းတာရှုံသမားတို့ခေါ်တဲ့ငါအိယာနိုးထားတိုင်းမခေါ်တဲ့ဖုန်းသက်လေးနဲ့နိုးကျင်တဲ့ဟာအတိတ်ကဆိုးရွားတိုင်းတဲ့ညစဉ်လွမ်းနေနဲ့မနဲ့မိုးလင်းကဲဟိုရင်ငါဆိုကိုရင်နဲ့ညလုံးလေးမိတ်ပြီးတိုးဝင်ကဲတာအိမ်မက်တစ်ခုပဲဖြစ်နေပါစေကွာဘသူကတန်ပြီးနိုးကျင်မတဲ့ဒီကိုလမ်းခွဲနှုတ်ဆက်ပြီးနောက်ကူဒီစိတ်မချပါဘူးတနေ့ကုန်လွမ်းတဲ့ချင်းနေရှိညဆိုအိတ်ပြက်ငါမှယူခနာတာဒူးညဝင်းနီးဆက်ခွင့်ပေးခဲ့တဲ့ကံဒီမကြီးကလည်းတကယ်တော့မတရားပါဘူးအရာသာတစ်ခုကိုမြမကယူလို့ပေးစလေရတာနဲ့မပြတာဘူး